Asian Summit မှာဆုံးဖြတ်ချက်ချလိုက်တဲ့တွေ့ဆုံညနေရေးလမ်းကြောင်းသည်မြန်မာပြည်သူလူထုတရလုံးလူလားတဲ့အဖြစ်မဟုတ်ပါ။မိမိတို့အမျိုးသားညီညွတ်သောအစိုးရအနေဖြင့်လည်းပြည်သူလူထု၏သဘောထားနှင့်ဆန့်ကျင်ကအာဏာသိမ်းအကြမ်းဖက်စစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးရေးကိုချဉ်းကပ်မည်မဟုတ်ပါ။ပြည်သူလူထုလူလားတဲ့အခြေအနေတရရောက်မှသာတွေ့ဆုံညှိနှိုင်းမှုကိုမိမိတို့အစိုးရအနေဖြင့်ထိတွေ့စဉ်းစားသွားမှာဖြစ်ပါလေ။မတရားဖန်စီထင်းထင်းခံရသူများမတရားပြစ်ဒဏ်ချမှတ်ခံရသူများကြမ်းတမ်းစွာညှဉ်းပန်းနှိပ်စက်ခံရသူများကိုလည်းအထူးသတိအောက်မေ့မိပါလေ။သူတို့တွေဟာစစ်အာဏာရှင်စနစ်ကိုမလိုလားကြောင်းငြင်းချမ်းစွာဆန္ဒဖော်ထုတ်ခဲ့ခြင်းသာဖြစ်ပြီးပြစ်မှုသုံးတရားကျွလွန်မှုမရှိပါဘဲလျက်ယခုလိုမတရားခံစားကြရတာဖြစ်ပါလေ။သူမတရားနှိပ်စက်မှုများအကြမ်းဖက်လို့ရဖြစ်စဉ်တရင်းများကိုကျွန်တော်တို့သိရှိနေရပါတယ်မတရားဖန်ဆီးခံရသူများရဲ့မိတ်ဆွေတင်ခါများမိသားစုဝင်များနဲ့အတူကျွန်တော်တို့ရပ်တည်လက်ရှိပါတယ်လွတ်လပ်မှုဒီမိုကရေစီအရေးနဲ့အနာဂတ်အတွက်သူရဲကောင်းတို့ရဲ့အနစ်နာခံဆွတ်လွတ်မှုများပေါ်အထူးပင်ကျေးဇူးတင်ရှိပါတယ်အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်မတရားထင်းထင်းခံရတဲ့အပြစ်မဲ့ပြည်သူများလွတ်မြောက်ရေးအတွက်အယူကျေကျေရေခန်းခန်းတတ်ဆွနိုင်သည်မြကျူပန်ထန်းဆောင်သွားမယ်လို့ဂတိပြုလိုပါတယ်ပေးဆက်နင်းနာခံသူများအတွက်လည်းကျေးဇူးဥပဒေအတင်ရှိပါတယ်လေစားရပါတော့ပြည်သူဝန်ထမ်းများခင်ဗျာနိုင်ငံတော်ပေါ်တစ္ဆာဆောင်သည့်ယူတည်ကြတဲ့ပြည်သူဝန်ထမ်းများကိုလည်းအထူးအလေးပေးကျေးဇူးတင်စကားပြောချင်ပါတယ်ဆက်အနာရှင်စနစ်ရဲ့အုပ်ချုပ်မှုရန်တရားကိုလေပတ်မှုမရှိအောင်စန့်ကျင်ခြင်းနဲ့အာနာဖြစ်ဆန်မှုလှူရှာမှုများတွင်ပူပေါင်းပါဝင်ခြင်းတို့အတွက်ပြည်သူဝန်ထမ်းများကိုထပ်လောင်းကျေးဇူးတင်ချင်ပါတယ်စစ်တပ်ကနေပြည်တော်မှာအာနာသိမ်းမှုပြုလုပ်ခဲ့တော်လေပြည်သူဝန်ထမ်းများကြောင့်ယခုအချိန်ထိနိုင်ငံတွင်အာနာတက်ရောက်အောင်လှုပ်ဆောင်နေခြင်းမရှိသေးပါသူတို့စွန့်ဆောင်ပေးမှုအတွက်ကျေးဇူးတင်ရှိပါတယ်ပြည်သူဝန်ထမ်းများအနေဖြင့်လောက်ခလဆောင်ဝင်ဝင်ရရှိခြင်းအလုတ်ကိုင်များမရှိတော့ချင်းထွေပြေးတင်းချောင်နေရဖြင့်မိသားစုနဲ့အတူတကွနေထိုင်ရအခွင့်ရေးဆုံးရှုံးရချင်းစစ်ကောင်စီရဲ့ချင်းချောက်ခံနေရချင်းစစ်ကောင်စီထောက်ခံသူများရဲ့ဝေဖန်ပြောဆိုမှုကိုခံနေရချင်းဝရန်ထုတ်ခံရချင်းတို့ကိုကြီးမားတဲ့ဆွတ်လွတ်နေတာခံမှုများကိုပြုတ်လုပေးနေတာကိုလည်းကျွန်တော်သိရှိနားလည်ထားပါတယ်တနင်္ဂနွေလောကပြည်သူများကပြည်သူဝန်ထမ်းများကိုလေးစားလက်ရှိပါတယ်ချမ်းပဲချစ်ကောင်စုရဲ့လက်အောက်မှာအလုတ်မလုတ်ပဲရေးရေးရင်းရင်းရပ်တည်နေကြတဲ့အတွက်လည်းပြည်သူများကအတိမတ်ပြုတ်ဂုံပြုတ်လည်းရှိပါတယ်ပြည်သူဝန်ထမ်းများရဲ့ရေးရင်းမှုတိခါရှိမှုတို့ကိုကဘာကနိုဘယ်ငင်းချမ်းရေးဆုစကားတင်စင်တင်သွေးပြီးချီးကျူးဂုံပြုတ်အတိမတ်ပြုတ်နေပြီဖြစ်ပါတယ်စစ်အနာရှင်များအဓိကအလိုရှိသူများစင်းတယ်ကျွန်တော်ကိုယ်တိုင်လည်းသူ့ပါဝင်ဖြစ်နေတာကြောင့်သို့ထင်စိတ်ဖြင့်နေထိုင်နေရခြင်းကိုကိုယ်တိုင်သိရှိနားလည်ပါれပြည်သူဝန်ထမ်းများရဲ့ရေစွန်းတတ်သည့်နဲ့ကြံ့ကြံ့ခံမှုအတွက်နောက်တစ်ကြိမ်ထပ်မံကျေးဇူးတင်ချင်ပါれအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်ပြည်သူဝန်ထမ်းများအတွက်အကူအညီဖြစ်နိုင်တာမှန်သမျှကိုလှုပ်ဆောင်သွားမယ့်အကြောင်းအလေးနဲ့ပြောကြားလိုပါれနိုင်ငံသူတယောက်ချင်းမိသားစုတိုင်းနိုင်ငံသားတိုင်းရဲ့ချမ်းသာကြွယ်ဝရေးဖွံ့ဖြိုးတိုးတက်ရေးနဲ့ငြိမ်းချမ်းရေးတို့ကိုအလေးထားတဲ့ Federal Democracy နိုင်ငံနဲ့အနာဂတ်ဖွဲ့စည်းပုံတည်ဆောက်ပုံအတွက်ပြည်သူဝန်ထမ်းများကကြိုးယွန်းမှန်တယ်ဖြစ်ပါတယ် Generation Z လူငယ်များခင်ဗျာလူငယ်မောင်မောင်များကနိုင်ငံတော်အတွက်အနာဂတ်ဖြစ်ရုံတမကထိုအနာဂတ်ကိုချီးကျူးစရာကောင်းတဲ့အရေးချင်းဖန်တီးနိုင်စွန်းတတိပတိတဲ့နဲ့ Y1 ပုံဖော်နေကြသူများလည်းဖြစ်ပါတယ်လူငယ်တို့ရဲ့တတိပတိဆွေးညက်ကိုသူမြင်ရပြီးတရားကိုလည်းကြားလက်ရှိပါတယ်လူငယ်များရဲ့အရေးရမှုနဲ့အရေးချင်းတူကြောင့်အားတက်ရပါတယ်လူငယ်များနဲ့အတူတူအီလန်းကိုဆက်လျှောက်သွားမှာဖြစ်ပါတယ်လူငယ်များကိုယုံကြည်ပါတယ်လူငယ်တွေမျောမှန်းမြင်ရောက်နေတဲ့မြန်မာနိုင်ငံကစစ်မှန်တဲ့နိုင်ငံပုံစံတို့ထင်ပါတယ်လူငယ်တွေမျောမှန်းတဲ့နိုင်ငံဆိုတာကလေးတွေလုံခြုံပျော်ရွှင်ပြီးစုတင်ကြောင်းရှင်မှုကင်းတဲ့နိုင်ငံလူငယ်တွေကောင်းမွန်တဲ့ပညာရည်ရနိုင်တဲ့နိုင်ငံ
대야며다 뭐 등갑이 두디하고 막 찬타게데 코이참음 시대 내간 내 세대 야수 알록가이도 야신내대 내간 펴바래 세 안아띵 뭐 세 안아신 산체 뭐 세 안아신의 예수 전주 뭐 들고 동변 때냐마 룽에도에 동벽해대 산대 띠두대 룽간냐 띠유 포틴 샘모냐대 주 제수대 말에 룽에냐고래 룰라무 디모크리시 닌창예네 다야와 표친도 어때 아돈 군사 셀렛 대배운 배자 바얀 아베 대돈 루바레 이 대배가 구대 대유야대 대배 피다장 아나이수고 아나가마 미미도 구대가 바이사이 바레 주바무미야대 아투 제수딘 시바레 산내진마미야 드린타오미야 답봉바냐시미야네 비두 드린타마미야 예, 주반 루소무 미야드웰레 제주딘 레자장 뼈자루바레 사네진드마미야 정다 내간두 피피네레 기사미야구 전화로 뜻이니자라 피바레 세다예 아나띵모고 예예예니 산진니자다레 피바레 사네진드마미야 정 세꺼우세예 짠패무 뼈모두 봉꺼우메네베 덕바룽 뜻이니자라 피바레 에디뚜에 제주 토대루바레 미디아미아드 신사 피니무드 미시베 미미의 루고 미에쿠 겐신 빈야신 비비 룰라츠와 루성나이데 냉안드쿠 피다운 주반 도아메루 뉴다 니뉴제 수야 구자 전어 그디 뼈알바레 루네무 보아 네베 띠띠마 산에 진드마미아 세나 운타미아 루다 친사나 타우타예 루카이네 자투미아 안노빈야신미아 လူမှုကွန်ရက်တွေလွန်မှုရှိသူများနဲ့အခြားကျန်ရှိနေသောဘဲပေါင်းစုံမှပူပေးနေသူများအားလုံးကိုကျေးဇူးအထူးတင်ရှိကြောင်းလည်းပြောကြားလိုပါတယ်။ဒီကုန်းချုပ်နယ်ပြည်အသိပေးပြောကြားချင်တာကတော့ကျွန်တော်တို့အမျိုးသားညီညွတ်ရေးဆွေးရမှာရှင်းလင်းပြတ်သားတဲ့လမ်းစဉ်တရက်ရှိနေပြီးသူလမ်းစဉ်ကစစ်အာဏာရှင်စနစ်ဖြတ်သိမ်းရေးနှစ်ပေါင်း 90년대에서부터 유해체면 아우민바세장 수문강 떠갔바래 예도봉 아우미야미